American ပြည်ထောင်စုအတွင်းကမြို့သေးလေးတွေဟာတစ်ခါတည်းအများမြင်တဲ့အနေထားထက်ပိုပြီးတကယ်လက်တွေ့မှာတိုးတက်အောင်မြင်နေတက်ပါတယ်။ဒါပေမဲ့လည်း Illinois ပြည်နယ် Mount Carmel မြို့လေးကတော့တဖြည်းဖြည်းစီးပွားရေးလုပ်ငန်းလျှော့နေလာပြီးအယောင်မိန်လာတဲ့မြို့လေးတစ်မြို့ပါ။ဒါပါပဲဖြစ်ဖြစ်မြို့ခံတယောက်ကတော့ဒီမြို့လေးရှင်သင်လာအောင်လုပ်မယ်ဆိုတဲ့မျှော်လင့်ချက်တွေဆက်ပြီးထိန်းထားတဲ့အကြောင်း Defect to her ရဲ့သတင်းလွှာကိုကိုဝင်းခမောင်ကတင်ပြပေးပါလိမ့်မယ်ရှင်။ဘောဂိုက်စ်ကော်ဖီဆိုင်နဲ့ဘစ်စတိုဆိုင်တွေမှာတော့လူတွေများနေတဲ့ပုံမှာဒါပေမဲ့ဒီနေရာနဲ့တခြားနေရာတချို့ကိုကြည့်အောင်လောင်းနဲ့မောင့်ခေရိုမျိုးလေးရဲ့အခြေအနေကိုသိဖို့မပြည့်စုံပါဘူး။ပင်စင်သားဆက်အောင်လို့မှာတယောက်ဖြစ်တဲ့ရောဂျာဘရက်ရှော့ကအခုလိုပြောပါဗျာ။အခုဆိုရင်အသက်ကြီးတဲ့လူတွေတော်တော်များများဒီမှာတွေ့နေရတယ်။လူငယ်တွေတိတ်တွေ့မှာမဟုတ်ဘူး။လူငယ်တွေကမရှိတော့ဘူး။ဒီမှာသူတို့အတွက်လှုပ်ရှားလဲတိတ်မရှိတော့ထွက်သွားကြတယ်လေ။အမေရိကန်ပြည်အောင်စုလေပိုင်းနောက်ချမ်းမျိုးလေးကရောဂျာဘရက်ရှော၉နှစ်သားခဲကနေခဲ့တာပါ။အဲ့ဒီချိန်ကတော့ကဘာနဲ့ရှင်နိုင်မဲ့အခွင့်အလမ်းတွေပြည်နေတဲ့နေရာလို့တော့ထင်ခဲ့ရတာပါ။ clothing stores or 1960ခုနှစ်80ခုနှစ်နှစ်လုံးနှစ်တွေကဆိုရင်ဒီမှာအဝတ်ထည်ဆက်ယုံရှိတယ်ဖနက်ဆက်ယုံတွေရှိတယ်။အမေရိကန်ဟိုဘက်ကနေဒီဘက်ကမ်းခြေအထိဖွင့်တဲ့စတိုးဆိုင်ကြီးတွေရှိတယ်။စပင်းညှပ်ဆိုင်တွေစားတောက်ဆိုင်တွေဒီကိုရောက်ရင်ရှီကာဂိုမြို့လေကောင်လမ်းလျှောက်နေရတယ်လို့ပဲ။လူတွေမျိုးသေးလေးတွေကအကျိလက်ဘွားတွေကိုစွန့်ပြီးထွက်ခွာသွားကြတာအမေရိကန်သမိုင်းတစ်လျှောက်ပါဒါပေမဲ့လွန်ခဲ့တဲ့နှစ်တရာကအမေရိကန်လူအတိုင်းဝိုင်းရဲ့တဝက်လောက်အကျိလက်မှာနေခဲ့ပေမဲ့အခုခေတ်မှာတော့20ရာခိုင်နှုန်းလောက်ပဲကျန်ပါတော့တယ်ဒါပေမဲ့လည်းမကြခင်ဆယ်စုနှစ်တွေအတွင်းဆက်ယုံတွေကအလုံသမားတွေအစားဆက်တွေနဲ့လေပတ်ဖို့အစားထိုးလာကြလို့ပြည်ပကိုရွှေ့သွားကြတာတွေလည်းရှိလာပါတယ်ဒီမျိုးလေးရဲ့ဘဝကိုရှင်သန်စေတဲ့အဓိကအကြောင်းအရာတွေပြောင်းလဲသွားခဲ့ပါတယ် I feel real sad yeah.ကျွန်တော်တိတ်ကိုစိတ်မကောင်းဖြစ်မိပါတယ်။ဆိုင်တွေမရှိတော့တာ၊အဆောက်အဦတွေလူတွေမနေတော့တာ။မြို့ပြကြီးတစ်ခုဖြစ်သွားတယ်လို့ခံစားရပါတယ်။မြို့လေးပြန်ပြီးရှင်သန်ဥမော်လာဖို့ဆိုတဲ့ရည်ရွယ်ချက်တကယ်တမ်းဖြစ်နိုင်ဖို့အများအားမလွယ်ကူပါဘူး။ဒါပေမဲ့လည်းအရေးပေါ်မဖြစ်မနေလောက်ရမယ့်ကိစ္စတစ်ခုဖြစ်နေပါတယ်။ Story here I used to come in here and when I was ဒီစတိုးဆိုင်ဆိုရင်ကျွန်တော်ငငယ်တည်းကလာနေကြနေရပါ။ကျွန်တော်မိဘတွေဒီကိုခေါ်လာပြီးသဘင်ညှက်လေးရှိပါတယ်။ဆိုင်ထဲဝင်လာရင်လူ10ယောက်13ယောက်လောက်စပင်းညှက်ဖို့ထိုင်နေတာတွေ့ရတတ်ပါတယ်။လူတွေကသူတို့စီးပွားရေးကိစ္စတွေကိုပြောပြီးစပင်းညှက်ဖို့စောင့်နေကြတာပါ။လူတိုင်းကတော့ဒီလိုနေထိုင်ရတဲ့ဘဝကိုစွန့်သွားဖို့အစဉ်သင်းမဖြစ်သေးပါဘူး။ဒီထဲမှာရောဂျာဘရက်ရှော့လည်းပါပါတယ်။ကျွန်တော်ကတော့ဒီနေရာကိုပဲကြိုက်တယ်။မြို့သေးလေးမှာနေရတာကိုခုံမင်းနေတည်တဲ့အထိဒီနေရာမှာပဲရှိနေမှာပါလို့သူကပြောသွားပါတယ်ခင်ဗျာ။